မင်္ဂလာပါရှင်ဒီနေ့မှာတော့ကျမရဲ့အမြဲတမ်းတင်ပေးနေကြဖြစ်တဲ့တစ်ဖက်သူရဲ့သဘောသားခံစားချက် reading လေးနဲ့ပြန်လည်ရောက်ရှိလာပါပြီဒီဆရာမပျောက်သွားရင်ပေါ်မလာတော့လို့မပြောနဲ့เนาะဂျားထဲမှာလေညီမကောင်းလည်းဖြစ်တယ်အလုပ်တွေလည်းရှုပ်သွားတယ် energy လည်းနည်းနည်းလေးကျသွားလို့အခုပြန်ကောင်းသွားတဲ့အချိန်မှာတင်ပေးတာပါလို့ဒီ reading ကလေအရင်တုန်းကလလယ်မှာတင်ပေးတဲ့ reading နဲ့အတူတူပဲเนาะတစ်ဖက်သူရဲ့သဘောထားခံစားချက် reading ကိုအရင်တော့ကတော့လလယ်မှာ15ရက်နေ့ပေါ့เนาะလတစ်လရဲ့15ရက်နေ့မှာအမြဲတင်ပေးနိုင်အောင်ကြိုးစားတယ်ဒါပေမဲ့အခုနောက်ပိုင်းကအဲ့ရက်တွေကဘလို့မှမအားတော့လို့လကုန်ပိုင်းမှာပဲတင်ပြတယ်ပေါ့เนาะတစ်ခါတလေ20ရက်နေ့မှာတင်ပြတယ်တစ်ခါတလေ25ပေါ့အခုကတော့လာအောင်ကုန်ကနေပြီပြီးကမှဇူလိုင်လအတွက်ဖတ်ပေးမယ်เนาะအခုကတော့အားလုံးသိတဲ့အတိုင်းပဲဒီဘက်ကဖိုင်1ဒီဘက်ကဖိုင်2ပိုင်းလေးတွေကိုရွေးချယ်ပြီးတော့တွားရောက်နားထောင်လို့ရပါပြီရှင်Hello ပိုင်းဝမ်းလေးတွေမင်္ဂလာပါပိုင်းဝမ်းလေးတွေရဲ့တစ်ဖက်သူကိုရဲ့เนาะမြည်သူမဆိုเนาะကိုစိတ်ထဲမှာချစ်ခင်နဲ့တက်နေတဲ့မြည်သူမဆိုကြည့်လို့ရတယ်ဒီမှာကပိုင်းဝမ်းလေးတွေကလေဒီကဟွာပါတယ်เนาะအချိန်ပါတယ်เนาะအခုကဒီဗီဒီယိုကိုတင်တဲ့အချိန်ကနေတော့တစ်လအတွင်းမကြည့်ပဲအဲ့ဒီမှာလေပိုင်းဝမ်းလေးတွေရဲ့အုပ်စုကလေဟွာတွေများတယ်အစင်မပြင်းနေတဲ့လူတွေများမယ်လို့တွေ့ရတယ်ဘာလို့ပြောရလဲဆိုတော့ဒီမှာလေပိုင်းဝမ်းလေးတွေရဲ့နှောက်အုပ်စုဒီအတွက်လေဘိုင်းဝမ်းလေးတွေအတွက်အုပ်စုနှစ်စုကိုပြောခြင်းနဲ့အုပ်စုနှစ်စုဆိုတာကဘိုင်းဝမ်းလေးတွေထဲမှာလေတချို့ကကြတော့ကိုယ့်ရဲ့ ace ကိုရီမှန်းပြီးကြည့်တဲ့လူတွေပါတယ်တချို့ကကြတော့ကိုယ်နဲ့လက်တလုံးပတ်သက်နေတဲ့ကိုယ့်ရဲ့ချစ်သူကြီးစားအိမ်အောင်ဘက်ဆိုရင်လေကိုယ့်ကိုနှောက်ယှက်နေတာကသူ့ရဲ့ ace ပေါ့နော် ace ဖြစ်နိုင်တယ်အဲ့ဒါဘာလို့ပြောရလဲဆိုတော့ဒီမှာဘိုင်းဝမ်းလေးတွေကလေenergy တွေအများကြီးရလာတော့ဆရာမဖြည်းဖြည်းပဲပြောမှာနော်ကက်ကလေးနည်းနည်းလေးပဲဆိုပေမဲ့အမြဲတမ်းဆရာမရဲ့လေးဒီအတွေးတွေကိုလေပြောချင်တဲ့သတင်းစကားတွေအမြဲတမ်းရောက်အများကြီးပဲရောက်လာတယ်အဲ့တော့လေတစ်ခါကျစကားပြောတာမြန်တယ်လို့ဖြစ်သွားရင်တီးခံပေးပါလို့ပိုင်းဝမ်းလေးတွေမှာစောနာပြောသလိုအုပ်စုနှစ်စုရှိတယ်တချို့ကကြတော့ဒီမှာကိုယ့်ရဲ့ ace ဆိုရင်လေကိုနဲ့အဲ့ဒီကိုယ့်ရဲ့ ace ကြားမှာအခုအစင်မပြေဖြစ်တာ ace ဖြစ်သွားတယ်ဆိုတော့ဒါခဏ break လမ်းခွဲထားတယ်အဆက်အသွယ်တွေပြတ်ထားတယ် no contact ဖြစ်ထားတယ်နော်ဒါမှမဟုတ်ရင်နည်းနည်းလေးသွေးအေးနေတယ်လို့ဖြစ်နေတယ်ဆိုတာတွေကကိုသူနဲ့ကိုနဲ့ကြားမှာရှိနေတဲ့ပေါ့နော်ဒီအနောက်ရှက်ပေါ့အဲ့ဒီအနောက်ရှက်ကလူနော်လူတတိယလူတော့ third person လို့ဓာတ်ရိုက်မပြောချင်ပေမဲ့အဲ့တတိယလူပေါ့နော်တချို့ကကြတော့ကိုထောင်းမို့ချင်းသူ့ကိုသဘောကျနေတဲ့တတိယလူဖြစ်နိုင်တယ်လို့တချို့ကကြတော့လေမိသားစုတို့အမေတို့အမားတို့တခုခုပေါ့နော်ဘလို့ပဲဖြစ်ဖြစ်လူတွေကအနောက်ရှက်ရှိတယ်အဲ့ဒါကြောင့်သူနဲ့ကိုနေကြမှာအစင်မပြေဖြစ်နေတယ်အဲ့တော့လေသူ့ရဲ့ခံစားချက်ကကိုယ့်အပေါ်မှာဘလို့ရှိလဲဆိုတော့ဒါကအုပ်စုပထမအုပ်စုတစ်စုအတွက်ပြောနေတာနော်ပိုင်း1ကိုပဲအုပ်စုနှစ်စုခွဲထားတာဆိုတော့ပထမအုပ်စုတစ်စုကဘာဖြစ်နေလဲဆိုတော့နော်ကိုယ့်ရဲ့ ace အတွက်ကြည်နေတဲ့လူတွေပေါ့နော်အဲ့ဒီလူတွေကအစင်မပြေဖြစ်တော့သူနဲ့ကိုနဲ့ခုလောလောဆယ်လမ်းခွဲထားတယ်ပေါ့နော်ကိုယ့်ရဲ့ ace ဆိုတဲ့အဲ့တော့လေသူကလေကိုနဲ့ပတ်သက်လို့သူတွေးလိုက်ရင်ကိုအကြောင်းပြင်အဲ့ဒီနှောက်ယှက်နေတဲ့ရန်သူတွေအကြောင်းကသူအများနဲ့ထဲသွင်းစဉ်းစားရတယ်ဒီမှာဆရာမရန်သူလို့ပဲပြောလိုက်တော့မယ်နော်ဘာဖြစ်လို့လဲဆိုတော့လေသူနဲ့ခုနကမှရှိရဲ့နှောက်ယှက်တဲ့လူတွေကသူ့အတွက်တော်၎င်းကိုအတွက်တော်၎င်းရင်းနှီးတဲ့လူတွေဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဒီ connection ကိုနှောက်ယှက်နေတဲ့ဒီ connection ပေါ်မူတည်ပြီးပြောမယ်ဆိုရင်တော့ဒီ connection ရဲ့အနှောက်အယှက်ရန်သူတွေပဲပေါ့နော်အဲ့ဒီဟာတွေကိုသူအဲ့အပေါ်တွေကသူအရင်အာရုံရောက်ရတယ်ဒါပေမဲ့လေအဲ့ဒီဂျားတွေကမင်းနဲ့ငါနဲ့ရှေ့ဆက်ရင်တော့အလားလာကောင်းနေအများကြီးရှိနိုင်သေးတယ်ရှေ့ဆက်လို့ဖြစ်နိုင်သေးတယ်ဆိုတာ तू သိတယ်ဒါပေမဲ့အဲ့ဒီအနောက်ချက်တွေကို तू ကြော်ဖို့ခဲရင်းနေတာမျိုးတွေ့ရတယ်ဒါဒီတလအတွင်း energy နော်ပြောချင်တာဒီနောက်လာရင်မှာသူ့ရဲ့ energy အပြောင်းလဲဖြစ်နိုင်တယ်နောက်တစ်ခုသူ့မှာနောက်တစ်ခုချင်းရှိနေတာက trust issue ရှိနေတယ် trust issue ဆိုတာကလေသူနဲ့ကိုယ်နဲ့ကြမှာနာကျင်စရာတွေအများကြီးဖြတ်တန်းခဲ့ရတယ်အဲ့ဒီနာကျင်စရာတွေဖြတ်တန်းခဲ့ရတော့အတိတ်ကဒဏ်ရာတွေကြောင့်သူ့မှာလေကိုယ့်ဘောတော်၎င်းဒီ connection ဘောတော်၎င်းတခုခုအပေါ်တော့ယုံကြည်မှုပြောင်းနေအောင်ပေါ့နော်တချို့ကြတော့သူ့ကိုယ်သူမယုံတော့တာသူဒီ connection ကိုရှေ့ဆက်ရင်ဖြစ်နိုင်သေးပေမဲ့ဒီသူနဲ့ကိုယ်နဲ့ကြမှာရှိအနောက်ချက်တားစီကိုကြော်နိုင်ပါမလားဆိုတဲ့သူ့ကိုယ်သူယုံကြည်မှုပေါ့နော်မကြော်နိုင်တော့ဘယ်လိုလုပ်မလဲဆိုတဲ့သူ့ကိုယ်သူကြောက်စိတ်ယုံကြည်မှုဆိုတဲ့သူ့ကိုယ်သူယုံကြည်မှုတွေလည်းပျောက်ဆုံးနေတယ်ဒီအခြေရေးကိုလည်းသူရှေ့ဆက်ဖို့ကိုဟိုပေါ့နော်တိတ်မယုံမကြည်ဖြစ်နေတယ်ပေါ့ရှေ့ဆက်ပေါ့ဒါမျိုးလေးတွေရှိတယ်ဒါအုပ်စုနံပါတ်1နော်ပိုင်း1တော့အုပ်စုနံပါတ်1နောက်တစ်စုကကြတော့ဆွမ်းနာစမပြောလိုက်တယ်လက်တလောမှာသူနဲ့ကိုယ်နဲ့ပတ်သက်နေတဲ့အဆင်ပြေနေတဲ့ break မဖြစ်သေးဘူးဒါပေမဲ့သူ့ရဲ့နော်အရင်လူပေါ့နော်အရင်လူကနှောက်ယှက်နေတယ်ဆိုရင်လည်းအဲ့လူကတော်တော်ဆိုးတယ်လို့မြင်တယ်ဘာဖြစ်လို့လဲဆိုတော့အဲ့လူကကိုနဲ့သူနဲ့ကို live stop ပြီး live ပြီးတော့အမျိုးမျိုးတွေကြည့်ပြီးတော့လေဘယ်အချိန်မှမှသူနဲ့ကိုနဲ့ကိုဘယ်လိုမျိုးသွေးထိုးနှောက်ယှက်လိုက်ရင်ဘယ်လို
သူ့အတွက်အဆင်ပြေသွားမလဲပေါ့နော်သူအတွက်ဆိုတာဒီတတိယလူအတွက်ပေါ့နော်အဲ့သူ့ဘက်ကတော့၎င်းဒါမှကိုယ့်ဘက်ကတော့၎င်းရှိနေတဲ့လူကဂျားဝင်နောက်ဆက်နေတဲ့လူကအဲ့လောက်ထိကိုစောင့်ကြည့်ပြီးတော့လေအကွက်ချောင်းနေရပေါ့နော်ခေတ်စကားပြောရင်အကွက်ချောင်းနေသူကကိုယ့်ပေါ်မကောင်းမြင်သွားမှာအထင်လွဲသွားမှာအဲ့လိုမျိုးတွေသူအများနဲ့စောင့်ကြည့်ပြီးတော့အဲ့လိုပုံစံမျိုးတွေသူဖန်တီးတယ်ပေါ့နော်အဲ့လိုပဲကိုယ့်ဘက်ကဆိုရင်လည်းကိုဒါကတော့လေတစ်ဖက်သူဘက်မှာရှိတာလို့ပို့ပြီးတော့မြင်ရတယ်တစ်ဖက်သူရဲ့အကြောင်းကိုကြည့်ရ reading ဆိုတော့လေတစ်ဖက်သူဘက်ကအဲ့လိုမျိုးလေတစ်ဖက်သူမှာလေအဲ့လိုမပြတ်မဆက်ဖြစ်နေတဲ့လူတွေဒါမှမဟုတ်ချင်း commitment တစ်ခုခုပေးထားပြီးတော့ပေါ့နော်ချက်ရခက်နေတဲ့လူတွေအဲ့လိုမျိုးတွေ age တွေပါတယ်ရှိနေလားနော်ရှိနေလားတချို့ကြတော့လေတော်တော်ကိုလေအဲ့ဒီပေါ့နော်ပတ်သက်ခဲ့တဲ့လူတွေကမိသားစုတစ်ခုတည်တာဘယ်လိုပြောရမလဲပါဝင်ပတ်သက်မှုတွေရှိနေပုံတွေပေါ့တယ်တော်တော်နှောက်ယှက်နေရမျိုးတွေ့ရတယ်အဲ့ဒါကြောင့်လေကိုနဲ့သူနဲ့ဂျားမှာလေရန်သူတယောက်လိုရှိနေရပါတော့အဲ့တော့ကိုယ့်ရဲ့တစ်ဖက်သူကစောနာပြောတော့အဲ့ဒီရန်သူပေါ့အဲ့ဒီပေါ့အာယုံတွေရောက်ပြီးတော့သူနဲ့ကိုယ်နဲ့ရှေ့ဆက်နိုင်လို့လာတာတွေရှိတယ်နော်ဒါပေမဲ့လေသူ့မှာအဲ့လိုရှေ့ဆက်သွားရင်ဒီ energy ကိုကြောနိုင်ပါမလားဆိုတော့ယုံကြည်မှုတွေကနည်းနည်းပျောက်နေရပါတော့ဒီလိုမျိုး trust issue ကတော့trust issue ကတော့တော်တော်လေးရှိနေအောင်တွေ့ရတယ်ဒီပိုင်းဝမ်းလေးတွေတစ်ဖက်သူကလေ trust issue ဆိုတာကိုယ့်ပေါ်လဲတစ်ခါတည်းကြာမယုံတာရှိနိုင်တယ်ဘာလို့လဲဆိုတော့လေကိုကသူ့ပေါ်မကောင်းတာပြုလို့မဟုတ်ဘူးဒါပေမဲ့လည်းသူအတိတ်မှာနာကျင်ရတဲ့အရာတွေရှိတယ်အဲ့ဒီအရာတွေကြောင့်ကိုကတော့ဒီလိုမျိုးထပ်တူအလားတူပြုလုပ်ခဲ့ရင်တော့ဒုက္ခပါပဲဆိုပြီးတော့တစ်ခါတလေလေးကို့အပေါ်ကတန်တရားရှိရမျိုးတွေရှိလာနိုင်တယ်ဒါဒီလေဒီဖိုင်းဝမ်းမှာဒုတိယအုပ်စုမှာအဲ့ဒီဟာမျိုးပိုများလိမ့်မယ်ဘာလို့ဆိုတော့ဖိုင်းဝမ်းရဲ့ဒုတိယအုပ်စုတွေကဖျက်ကျော်ခဲ့ရတာသူ့မှာအတိတ်မှာကွာနာကျင်ရတဲ့လူတယောက်ရှိအဲ့လူကလည်းကိုယ်နှောက်ယှက်နေတော့မယ်ဒါပေမဲ့ကိုနဲ့ကူလလောတဲ့ပတ်သက်နေပြီပေါ့နော်ကိုနဲ့ဆက်သွားနေတဲ့ connection ကိုဒါပေမဲ့လည်းကိုကသူ့ရဲ့အတိတ်မှာသူမကြိုက်တဲ့သူကြုံခဲ့ရတဲ့အခုလည်းတော်တော်လေးနှောက်ယှက်နေတဲ့လူနဲ့တူသွားတဲ့အချက်ကလေးတွေတစ်ခါတလေအဲ့လိုမျိုးမတူရင်တော့မှသူစိတ်ထဲမှာတူနေမလားဆိုပြီးတော့သူတွေးပြီးတော့ကြောက်နေတဲ့အချက်ကလေးတွေရှိလိမ့်မယ်ပေါ့နော်ဒါကလေပိုင်းဝမ်းမှာ energy တွေအများကြီးရလို့ဆရာမပြောတာရောရှုပ်သွားရင်တော့ဖြည်းဖြည်းလေးဗီဒီယိုနှစ်ခေါက်နားတောင်ကြည့်ပေါ့နော်နည်းနည်းလေးဒီပိုင်းဝမ်းရဲ့လူတွေကအခက်အခဲလေးတွေရင်ဆိုင်ကြောပြတ်နေရတာမျိုးတွေ့တယ်ဒါပေမဲ့ဒါသည်စောနာပြောသလိုပဲတလအတွက် energy ဖြစ်တဲ့အတွက် energy ကိုကိုယ့်ဘက်ကလည်း heal လုပ်ပါကိုယ့်ဘက်ကနေပြီးတော့အရင်ဆုံးကိုယ့်ရဲ့စိတ်တရားတွေပပျောက်သွားရင်သူ့ဘက်မှာရှိနေတဲ့ယုံကြည်မှုမယုံမကြည်ဖြစ်နေတဲ့အရာတွေလည်းပြောင်းလာလိမ့်မယ်ပေါ့နော် energyသူကတော့ကိုယ့်ပုံမယုံဆိုတာလေကိုကသူ့ဘောကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအဲ့လိုမျိုးခံစားချက်ကြောင့်မဟုတ်ပဲသူ့ရဲ့အတိတ်ကအရာတွေကြောင့်တခါတလေအဲ့ဒီအတိတ်ရဲ့နာကျင်မှုတွေကကိုယ့်ပေါ်လာပြီးတက်ရောက်နေတာလို့မြင်ရတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ရှေ့ဆက်ဖို့တော့လားလေးပိုင်းဝမ်းမှာအုပ်စုနှစ်စုခွဲပြောသွားရဆိုပေမဲ့နှစ်စုတစ်လုံးကတော့ရှေ့ဆက်ဖို့လားရှိနိုင်တယ်လို့မြင်တယ်ဒါပေမဲ့လည်းနောက်လာတွေအတွက်ဆက်ကြည့်ကြမယ်ပြီးတော့ဒါဒီခန်းစားချက်သဘောထားပဲပြောတာ next action ဒီတလားလေဆရာမလေးဘာလို့လဲမသိဘူး next action ကို external reading လုပ်ပြီးချင်းလို့ဒီဘိုင်းဝမ်းလေးတွေအတွက် external reading ဆွဲပေးထားတဲ့ next action နဲ့ universe message ကို external reading လာဝယ်လို့ရတယ်နော်ဒီဘိုင်းဝမ်းလေးတွေအားလုံးဒီ energy ကြိုက်တဲ့ဆိုရင်သူဒီကိုယ့်ပေါ်ဘယ်လိုမျိုး next action တွေယူလာမလဲဆိုတာကိုမြန်မာငွေကျပ်ငွေ1000နဲ့လာဝယ်လို့ရတယ်နော်ဒီကဆရာမကြီးဘယ်ဘိုင်းလေးပါလို့ပြော energy ကြိုက်တဲ့ဆိုရင်ဒါရောက်ဆောင်စားလို့ရပါတယ်ရှင် Facebook မှာဆိုရင်တော့အားလုံးသိတဲ့အတိုင်းချက်ပေါက်ကိုလာခဲ့ပါ TikTok တို့ YouTube တို့ကြည့်လို့ကတော့ TikTok ဆိုရင်လည်းစာပို့လိုက်ရုံပဲပေါ့နော် YouTube ကတမားတွေကတော့ Telegram တို့ဒီ Facebook Messenger တို့လာရောက်ဆက်သွယ်ပေးပါရှင်အဲ့ဒါဆိုရင်ဘိုင်းတူလေးတို့သွားလိုက်တော့မယ်ဘိုင်းဝမ်းလေးတွေ healing တခြားလုံးတော့ထပ်လဲပြောတယ်ကိုယ့်ဘက်က heal ဖြစ်သွားရင်သူ့ဘက်ကလည်းတဖြည်းဖြည်းအဆင်ပြေလာပါလိမ့်မယ်ဒီအနောက်ရှက်အတားဆီးဆိုတာအခုဒီမှာ energy တွေ့လို့ပြောလိုက်တာဒါပေမဲ့စိတ်ထဲမှာအရင်မထားနဲ့ဘာလို့လဲဆိုတော့ timing တစ်ခုကြိုက်သွားရင် perfect timing ရောက်သွားရင်အားလုံးကသူ့လိုပပျောက်သွားပါလိမ့်မယ်ကိုဒီဘာမှမကောင်းမှုတွေဒီဟာကြီးအာယုံထားပြီးတော့ဘာဖြစ်ပါသေးညာဖြစ်ပါစေလဲပြောစရာမလိုသလိုမကောင်းမှုတွေလည်းကျူးလို့စရာမလိုအချိန်ကိုသာစောင့်ပါ universe ဆိုတဲ့ကံကြမ္မာကြီးကကိုယ့်အတွက်ကောင်းတာတွေတွေးရင်ကောင်းတာတွေဖြစ်လာဖို့ကြံဆောင်ပေးပါလိမ့်မယ်နော်အဲ့တော့အဆင်ပြေအောင်ကိုယ့်ဘက်ကသာစိတ်ကိုတက်နိုင်ဆုံးစိတ်တရားတွေသက်သာအောင်ကြိုးစားပါလို့ဆရာမအများကြီးပြောလိုက်ပြီနော်လိုအပ်လို့အများကြီးပြောလိုက်တယ်ဘိုင်းတူလေးတို့သွားပါတော့မယ်ဘိုင်းတူလေးတွေမင်္ဂလာပါဘိုင်းဝမ်းလေးတွေတော့အများကြီးပဲပြောလိုက်ရတယ်သူတို့ခက်နေလို့လေဘိုင်းတူလေးတွေကြည့်ပြန်တော့လေအဆင်ပြေနေလားဆိုတော့ဘိုင်းဝမ်းလေးတွေကတော့ဘိုင်းတူတက်ဆိုင်တော့
energy ကပိုကောင်းတယ်လို့ပြောရမယ်ဒီလားsorry ဒါပိုင်းတူနော်ပိုင်းတူလေးတွေကပိုင်း1 design energy ပိုကောင်းတယ်လို့ပြောရမယ်ဒီဆရာမပြောင်းမြန်နေပြောနေပြီဒါပေမဲ့ပိုင်းတူလေးတွေနဲ့ပိုင်းတူလေးတွေရဲ့တစ်ဖက်သူပေါ့နော်ကိုယ့်ရဲ့အိမ်နောက်ပဲချစ်သူကြီးစားနော်အဲ့မိသူမဆိုပေါ့ကိုယ့်ရဲ့စိတ်ထဲမှာရှိနေတဲ့တစ်ဖက်သူနဲ့ခြားမှာလဲအနောက်ရှက်တားစီးလေးတွေမရှိတာမဟုတ်ဘူးရှိတယ်ဒါပေမဲ့ဒီနှစ်ယောက်ကလက်တွဲမဖြုတ်ထားသေးဘူးလို့မြင်ရတယ်နော်လက်တွဲမဖြုတ်ထားသေးဘူးဖိုင်ဝမ်းမှာတော့ H တွေကိုကြည့်ရလူတွေပါတယ်ဒီမှာကတော့လက်တလောဒီလုံနေတဲ့လူတွေပိုများမယ်ဒါပေမဲ့တချို့ကကြတော့လေဒီသာလုံနေတယ်ဟိုမကြဒီမကြလေးအခြေအနေလေးတွေရှိရနော်ဟိုမကြဒီမကြလေးတွေဘိုင်းတို့မှလာကြည့်မိလိမ့်မယ်ဟိုမကြဒီမကြဆိုတာသိရဟုတ်သူနဲ့ကိုနဲ့ကချစ်သူရီးစားမဟုတ်တငယ်ချင်းမကြရီးစားမကြအဲ့လိုနေထားလေးတွေရှေ့ဆက်သွားနေဒါမှမဟုတ်တချို့ကကြတော့တွဲနေပြီ commitment မရသေးဘူးပေါ့နော်မင်းကရေရှည်တိလက်တွဲပါမယ်ဆိုတဲ့စကားတွေမရသေးဘူးမင်းတချို့ကကြလည်းယူခြင်းပြီးတော့ယူမယ်ဆိုတဲ့စကားတွေကန့်လန့်မှုတွေမငင်နော်စောင့်နေလူတွေပါလိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်တဲ့သူနဲ့ကိုနဲ့ကြားမှာတဲ့နော်အစ်တော့တဲ့ကောင်းမွန်တဲ့အရာလေးတွေကိုတစ်ဖက်သူကသွားခြင်းနေတာရှေ့ဆက်သွားခြင်းနေတယ်အဲ့တော့သူနဲ့ကိုနဲ့မှာအခုလက်တလောချစ်သူကြီးစားမဖြစ်သေးဘူးဆိုရင်လေမင်းအားတဲ့နော်ငါတဲ့မင်းကိုတဲ့ချစ်သူကြီးစားဖြစ်တဲ့အဆင့်ထိမတက်လန့်နိုင်ရသေးလို့မင်းဘက်ကငါ့ကိုစောင့်နေပြီပါပေါ့နော်မင်းတခြားလူတယောက်နဲ့မတွဲလိုက်ပါနဲ့哦စင်ကယ်လိုပဲနေပါအောင်တဲ့ပြောချင်တာဒီသူလည်းလက်တလောမှာကိုမတွဲနိုင်ဘူးဆိုတာသူ့ဘက်မှာလည်းလေနော်ဟိုပေါ့နော်ဟိုတခြားဒီတဲ့ဟိုပိုင်း1နဲ့မတူတာလေပိုင်း2လေးတွေတစ်ဖက်သူကသူ့မှာတခြားသူမရှိတဲ့လူတွေလည်းရှိမယ်ပြောချင်တာသူကိုယ်တိုင်ကတခြားအခက်အခဲကြောင့်တချို့ဒီအလုပ်ကိုင်ငွေကြောင့်ဖြစ်နိုင်တယ်တချို့ဒီတခြားဟိုဘဝမှာဦးစားပေးစရာတွေရှိနေတော့ဟိုပေါ့နော်ဟိုအချစ်ရေးအိမ်ထောင်ရေးကိုဦးစားပေးပြီးတော့ကိုယ့်ကိုရွေးချယ်လိုက်ဖို့ဟိုထိုင်မမကြိုက်သေးတာပေါ့နော်အချိန်ဟိုကိုဦးစားမပေးနိုင်တဲ့လူတွေပါလိမ့်မယ်အဲ့အတွက်လေကိုကိုချစ်တယ်ကြိုက်တယ်ဒါပေမဲ့မတွဲနိုင်တဲ့လူတွေပါတယ်အဲ့ဒီလူတွေသူ့ဘက်မှာလည်းတခြားသူရှိလို့မတွေးပါနဲ့တဲ့သူလည်းတဲ့နော်တယောက်တည်းရှိနေရပါတဲ့မင်းလည်းတယောက်တည်းကောက်စောင့်မအောင်လို့ပြောနေတဲ့လူတွေချက်မှတော်တော်များတယ်ဘိုင်းတူကတော့ပြီးတော့တဲ့မင်းနဲ့ငါနဲ့အရန်ကိုရှေ့ဆက်သွားချင်တာပဲတဲ့နော်မင်းအတွက်လည်းငါအချိန်ဒီတက်ပို့ပြီးပေးချင်တာတဲ့နော်အဲ့တော့ဒီဘိုင်းဝမ်လေးတွေကလေနော်တခါကျစိတ်ထဲမှာတွေးလိမ့်မယ်ငါရဲ့တစ်ဖက်သူကငါ့ဘောအေးဆက်လိုက်တာငါရဲ့တစ်ဖက်သူကငါလွဲလို့တခြားအရာတွေဦးစားပေးနေငါရဲ့တစ်ဖက်သူကငါနဲ့သူနဲ့ဒီလောက်ရလဲကြာပြီဒါမဲ့အစ်မတက်ဘူးเนาะဒါမှမဟုတ်ချင်းသူ့ကိုအားမလို့အားမရတွေဖြစ်နေတဲ့လူတွေပါရင်တဲ့သူကိုယ်တိုင်ကလည်းတကယ်တော့ကိုယ်အဲ့လိုဖြစ်နေအောင်သိရတဲ့เนาะကိုယ်ကိုလည်းပို့ပြီးတော့အချိန်နေပေးခြင်းနေတဲ့ကိုယ်နဲ့လည်းရှေ့ဆက်ပြီးတော့သူမျှော်လင့်ချက်တွေသူ့မှာအများကြီးပဲရှိတယ်ပျော်ရွှင်နဲ့ပေါ့နော်အချစ်တစ်တစ်ဖန်မွေးဖွားပြီးတော့အချစ်တစ်တစ်ဖန်ဆိုတာလေသူ့စိတ်ထဲမှာ energy အသစ်တွေမျောလင်းချက်အသစ်တွေအိမ်မက်အသစ်တွေရှိတယ်အဲ့ဒါတွေနဲ့ကိုနဲ့သူနဲ့လက်တွဲပြီးသွားခြင်းတာဒါပေမဲ့လည်းအခုတက်လအတွင်းမှာတော့သူကခံစားချက်ပဲရှိသေးတယ် action ကတော့ဘယ်လိုလာမလဲဆိုတာမသိသေးဘူးပေါ့နော်နောက်လာလေးကြမှာဆက်ကြည့်ကြမယ်ဘိုင်း1လေးတွေကတော့ခက်ခဲတွေပိုများလို့ဘိုင်း1လေးတွေကိုပိုပြောသလိုဖြစ်သွားတယ်ဘိုင်း2လေးတွေကတော့ဘိုင်း2လေးလည်းမခက်ခဲနေရတော့မဟုတ်ဘူးဒါပေမဲ့ဘိုင်း2လေးတွေကလက်တလောကအဆက်တိတ်မပြတ်နေတဲ့လူတွေပိုကြည့်မိမယ်လို့ပြောထားတော့လေဟိုအဆက်အသွယ်ပြတ်နေလူတော့ပိုဆိုးတာပေါ့နော်ပိုင်း1မှာကြာအဲ့ဒီလူတွေများတာပိုင်း2မှာကြာတော့ဖြည်းဖြည်းလေးသွားပါလို့ပိုင်း2လို့ပြောချင်တယ်ဖြည်းဖြည်းလေးအချိန်စောင့်ပေးလိုက်ပါတချို့အရာတွေကိုကိုကမလောပါနဲ့ကိုကသူကအခုချိန်မှာကိုတချို့ကကိုမမပေးနိုင်သေးတာဒီပိုင်း2မှာအဲ့တော့လေကိုမမပေးနိုင်တဲ့အချိန်မှာကိုကသူ့ကိုအရန်သွားလောရင်လေသူစိတ်ထဲမှာတင်းအားတွေရှိပြီးတော့ဟိုအဲ့ကြမှာအဆင်မပြေထဖြစ်နိုင်တယ်လေနော်အဲ့တော့စောင့်ပေးလိုက်ပါစောင့်ပေးလိုက်ပါလို့ပဲပြောချင်တယ်အချိန်ပေးပါယုံကြည်ပါစောင့်ပေးပါသူကလည်းကိုတစ်ချိန်ချိန်မှာအချိန်ကြီးကိုအတွက်ပေးလာပါလိမ့်မယ်ကိုဦးစားပေးလာပါလိမ့်မယ်ကိုရွေးချယ်လာပါလိမ့်မယ်လို့ဆရာမကတော့ဒါကြိုပြောလိုက်တယ်အဲ့လို energy တွေကိုအဲ့လိုအတွေးတွေအဲ့ဒီ positive thinking တွေ positive feeling တွေကိုထားပါပေါ့နော်အဲ့တော့ energy ကြိုက်တယ်ဆိုရင်ဒီဘိုင်းတူးလေးတွေအတွက်လည်း extended reading လေးလုပ်ပေးထားပါတယ်သူ့ရဲ့ဟိုပေါ့နော် next action ကဘယ်လိုတွေယူဆောင်လာမလဲ energy ကြိုက်တယ်ဆိုရင်ပိုင်း2လေးတွေပါဆရာမရေးဆိုပြီးလာရောက်ဆက်သွယ်နိုင်ပါတယ်နော်ဆက်သွယ်ရမယ့်အားကိုသိတယ် universe message နဲ့ဟိုဒီတစ်ဖက်သူရဲ့ next action ကိုဒီတလ external reading လုပ်ပေးခြင်းလို့ဒီပိုင်း2လေးအတွက်လုပ်ပေးထားတယ်မြန်မာကျပ်ငွေ1000နဲ့လာရောက်ဆက်သွယ်လို့ရတယ် messenger telegram tiktok အလိုတွေဆိုရင် tiktok message ကိုလာပြီးတော့ဆက်သွယ်လို့ရပါတယ်ရှင်အဲ့တော့နောက်မှတွေ့ကြမယ်နော်တက်တာပါဘိုင်းတူးလေးတွေလည်းစရအားလုံးဆင်ပြေကြပါစေရှင်